မြကြီးနားပူတာကိုဆွန်ပရဘွန်ပြည်တော်စုလမ်းမကြီးမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တစ်ဖွဲ့ကဖျက်ဆီးခဲ့တဲ့လမ်းမိုင်းကိုပြင်ဆင်ထိန်းသိမ်းရေးနဲ့ပတ်သက်တဲ့အရေးကြီးအဆိုကိုကချင်ပြည်နယ်လွှတ်တော်မှာတင်သွင်းခဲ့ပါတယ်။ဒီသတင်းကိုတော့ဒေါ်သင်းသင်းနယ်ပေးပို့ထားပါတယ်ရှင်။ဒီလိုဆောက်နေတဲ့အချိန်မှာပိုင်းရခုနှစ်နှစ်မှာကျင်းပတဲ့ကချင်ပြည်နယ်လွှတ်တော်မှာပြီးခဲ့တဲ့ရက်တစ်ပတ်ကဖျက်ဆီးခံခဲ့ရတဲ့မြကျင်းနာပူရအိုဆွန်ဘရာဘုံပြည်တော်စုလမ်းမကြီးမှာရှိတဲ့လန်ဒရာပြည့်စုံနေမှုတွေကြောင့်ပူရအိုခရိုင်မှာဆန်စီကုံစင်းနှုံးတွေအဆမတန်မြင့်တက်နေမှုအတွေ့အမြန်ဆုံးပြင်ဆင်ပေးဖို့အရေးကြီးအဆိုအဖြစ်ပြည်내အစိုးရနဲ့ပြည်တော်စုအစိုးရကိုတိုက်တွန်းကြောင်းအဆိုဖြစ်ပါတယ်။တက်စီကုံနယ်ပြည်သူတဲ့ဆိုင်ဖို့များပြည်နေပြီးတက်စီများမယောင်းပြတော့ပါ3ခွက်တထောင်ကျပ်ကြည့်ရောက်သွားပါပြီ။ဥက္ကဋ္ဌကြီးကအစိုးရကစတင်ဒါဝင်ယူခဲ့ပြီး2016ခုနှစ်ကစပြီးမြကျင်းနာဆွန်ဘရာဘုံဘူတာအိုနမ်အဘီနေရန်ပုံကြီးဒီထောင်စုရန်ပုံကြီးဒီမြောက်များစွာဖဲဝေချထားပြီးဆောင်ရွက်ပေးတဲ့အတွက်တရက်ချက်တရက်နမ်ပါစ်ဆက်တရေကောင်းမွန်လာပြီးဘူတာအိုဒေတာကုံစင်းလုံးတွေဒီနေတာဖြစ်တာကာလအမီးနေတာရှိပါသေးတယ်။ဒါပေမဲ့ဒီခုလိုဖြစ်စုကြီးတော့ဒီတော့အထက်မှာဒီပြသွားတယ်။ကုံစင်းလုံးကြီးနေ့ချင်းညချင်းမြစ်တဲ့ချင်းလောင်စာစီပြက်လက်ချင်းဒီဆောင်ရဲ့ပစ္စည်းများပြက်လက်ချင်းညဂျုံပြိနေရဖြစ်ပါလေ။မြစ်ကြီးနာပူရအိုဆွန်ဘရာဘုံပြောင်စုလမ်းမကြီးမှာလန်ဒရာပစ္စည်းမှုကြောင့်ကုံစီစစ်စစ်မှုအခက်အခဲဖြစ်နေလို့ပူရအိုခရိုင်မှာနေထိုင်တဲ့ပြည်သူတွေအခက်အခဲအများဆုံးပြန်လည်အဆင်ပြေစေဖို့အတွက်အဆိုကိုပြည်내လွတ်တော်ကိုယ်စားလှယ်9ယောက်ကထောက်ခံဆွေးနွေးခဲ့တာပါ။ရန်ကြားတွေရောကျွန်တော်တို့ဒီဌာနဆိုင်ရာတွေရောဘုံဖွဲ့စီရတော့အားဖို့အားထားပြုတ်နေလားတခြားလားမရှိပါဘူး။ဒီတနာနေ့ရှိရင်ကဒီလိုဖြစ်ငယ်မပြည့်ရတာလည်းဘာလို့တမင်တဲ့ဥပဒေနဲ့ပေါ်လာအင်ဂျင်ရှင်တွေဖြစ်ပါဒီလေချက်ချစ်စီဒီလိုဆောင်ရွက်ပေးတဲ့ဘေးအပတ်စီမှုဆိုဘေးပုံပုံဆိုကျွန်တော်တို့ကဒါရိုက်တာနေတာအင်ဂျင်နာကရှုတ်ထားတာဖြစ်ပါတယ်။ပူရာခရိုင်ရဲ့အားထားရတဲ့လန်ဒရာပစ္စည်းတွေမှုကိုတော့အခုထက်ပုံမလုံးချုံအောင်ပြုလုပ်ဆောင်ရွက်တာမှဖြစ်တယ်လို့တက်ဆိုင်ရာဝန်ကြီးကဖြေကြားခဲ့ပါတယ်။ကျွန်တော်ကတော့ဒီဇယ်အုပ်ချုပ်မှုများတော့ပြည်ပြားမခံဘူး။ကျွန်တော်တို့ရတဲ့နေရာပေါင်းဆိုတယ်နော်ရတဲ့နေရာပေါင်းဆိုတယ်ကျွန်တော်တို့အမြန်ဆုံးနေရာလုံးဒီကားကိုလုံးလုံးချုံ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 မှုတော့ဖေဖော်ဝါရီလ9ရက်နေ့မှာကျင်းပတဲ့ကချင်ပြည်နယ်လွတ်တော်မှာတော့ကျယ်ဝင်းပြမေကွန်း7ခုအပြင်အရေးကြီးအဆိုနဲ့ဥပဒေကြမ်းကိစ္စရပ်တွေကိုလည်းဆွေးနွေးတင်ပြခဲ့တာပါ။ကျမတင်းတင်းွယ်ပါရှင်။